အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေးကတော့တရေအကြောင်းတွေဂမ်ဘီယာအကြောင်းတွေဘူတူရရစရာဗီဒီယိုတွေနဲ့အတန်းစာအုပ်တွေကိုတင်ဆက်ပေးမဲ့ Channel လေးပဲဖြစ်ပါတယ်ခင်ဗျာလူကြီးမင်းတို့ကထိုချက်တွေကိုကြိုက်နှစ်သက်စိတ်ဝင်စားတဲ့သူဆိုရင်တော့ကျွန်တော်ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတော့ဗီဒီယိုအသစ်တွေတင်တိုင်းသိရှိစေနိုင်မှုဘေးကနိုတီဘဲလေးကိုနှိပ်ပေးဖို့တောင်းဆိုပါရစေခင်ဗျာကျွန်တော်ယနေ့ညတင်ဆက်ပေးမဲ့အကြောင်းအရာလေးကတော့ပေရွာတို့တစ်ခေါက်အာအမလီကြောက်ပါပြီဦးဘုံကြီးမသောခွေးကြီးများနဲ့လူများသူတို့ကခွေးစားခံရသူများသူတို့ကိုတွေ့ရသည့်အခါရုပ်တရက်ပြောင်းလဲသွားသည့်ကောင်းဝင်ပြည်မျက်နှာကိုကြည့်ရင်စိန်တောင်းတွေးပြတ်တယ်လို့ခံစားလိုက်ရသည်ကောင်းဝင်ပြည်ကြီးပြားလဲကြည့်နေနေရာမှညိုရောင်ပြောင်းသွားသည်ဒီကလည်းပထမတော့ညင်သွက်သွက်ရှိတိုးတက်စေချက်ချင်းလေကကျန်းလာပြီโอ้วอวอหลีกะจ้างล่ะอีหลีกะจ้างล่ะตะเกตุเหงตัดณีติยีเพียงตีเลลุกขะล่ะอีจีซันกะนะอูก้าวเงินเพียงนี้จีลีเนียมาญูทวาอีไล่แจกขวักกะลีเมียกะแลไล่ลุงจีเมียผิดล่ะอีวงวงไล่ฤกะบองมินขัดณีบีตุ่นเนเป็นมะเทนเมโมกะวอกะนะยวาฉะล่ะอีอะคูรอโมยวาบงกะอะคูตะเมียวคูตะเมียวผิดแกอีကောင်းငင်ပြင်းကအလွင့်နေရာမှာညိုမှောင်သွား၏မိုးကလည်းပထမဖိုးဖွဲရွာခဲ့တော်လဲချက်ချင်းသဘောထားပြောင်းလဲသွားသည့်အလားဝုံဝုံတိုင်းတိုင်းရွာချလေ၏ဟုတ်ပါဝုံဝုံတိုင်းတိုင်းနှင့်ကြမ်းတမ်းစွာရွာလာ၏မိုးရွာလေးပါသလိုမိုးတိချုံသာမှာပါလာ၏ဝုံတိုင်းပြီးတော့လျက်နွယ်လျက်ပန်းတို့ကလည်းဖြိုးခနဲ့ဖြက်ခနဲ့နှင့်ကိုကျော်မိုးရွာလေးတိုက်ပုံကလည်းတိတ်ပြီးကြောက်เสียကောင်းတယ်အောင်စင်ကပြော၏မောင်စိန်တောင်းလဲကိုကျော်တို့နဲ့အတူပါလာသည်ခင်မင်းကကြောက်စိတ်ကြောက်မျက်နှာငယ်လေးနဲ့ဖြစ်ဤကြောက်လဲကြောက်နေဤရေပင်ကျဲလေကလေးပေါ်၌သူတို့ဘလို့နေရမည်ကိုမသိပြီတတိတော်ရှိစေနော်ပင်လဲဝင်ရင်ဒီလိုအန္တရာယ်တော့ကြုံဆက်မြဲပဲဒါတော့ကျွန်တော်တို့သိပါတယ်ကျွန်တော်တို့ကြောက်တာကလှေမောက်သွားရင်ဘလို့လုပ်မလဲရေကူးပြီးအသက်ရှင်အောင်ကြိုးစားရမှာပေါ့ခင်မင်းကတပ်ပြင်းကိုဟင်ကနန်းချဤကိုကျော်နဲ့မောင်စိန်တောင်းကစိတ်ကိုထင်းကတတိနဲ့နေ၏ခက်တီကအပြည့်ပြည့်နဲ့မိုးကရွာနေသလိုလေကလည်းကျန်းလာပြီးလေကဝုံတိုင်းကျန်းတိုက်ခတ်နေသလိုမိုးရွာလေကျန်း၏လှိုင်းလေကလည်းကျန်းပဝုံဝုံလေကတစ်ချက်တိုက်လိုက်သလိုလှိုင်းလုံးကြီးကဝုံကနဲလေကိုဝင်ဆောက်လိုက်တဲ့ဖြစ်လေကလှိုင်းလုံးနှစ်ရက်ခက်ကခါထွက်သွား၏တုတ်နယ်ပင်လေပေါ်၌ရှိနေသောသူတို့လွင့်စင်ကြသွား၏မိုးရွာလေးတိုက်နေသလိုတိုင်းချမ်းတွေကလည်းလွင့်နေသဖြင့်သူတို့သုံးစလုံးကတောင်းကနေဖြစ်ကုန်၏ကြီးမားသောလှိုင်းလုံးကြီးများကြားတွင်ကူးခတ်ရင်းလူတွေလွင့်သွားပြီးတယောက်တစ်ပွဲဖြစ်သွားသည်ခက်တီကခင်မင်းသည်တံငါအလုပ်လုပ်နေတော်လဲရေကူးချမ်းညင်သည်မဟုတ်ရေကြောက်သူဖြစ်၏ထို့ကြောင့်တကယ်ဒုက္ခကြုံသည့်အခါကြောက်စိတ်ကြောင့်မိုးရဲရေတဲ့ချွေးပြန်လာ၏အကယ်၍ခက်မင်းသည်ပြင်းချက်တစ်ခုတာတွေ့ခဲ့လျင်အနေဆာတဘောနှင့်ကိစ္စချုံးမိမလားယခုလှိုင်းလေငိန်သွားပြီးလှိုင်းလေငိန်သွားတော့ခင်မင်းမောနေပြီဖြက်ခနဲသတိဝင်လာပြီးဖြစ်၏တီတော့သူကန်းတနေရာသို့ရောက်နေပြီသူအနည်းတွင်ကိုကျော်မရှိတော့သလိုကိုစိန်တောင်းလည်းမရှိတော့သူတယောက်တည်းဟင်ငါဘယ်ရောက်နေရလဲဒီနေရာကိုငါမရောက်ဘူးပါဘူးသူတို့ရောဘယ်ရောက်သွားပြီလဲငါဘာဆက်လုပ်ရမလဲသူစဉ်းစားရင်ကောင်းပေါ်သို့တက်ခဲ့သည်ဒီတိုင်းရက်နေ၍လဲမဖြစ်သဖြင့်ရှေ့ဆက်လျှောက်ခဲ့သည်တော်တန်းတစ်ခုကိုတွေ့ခဲ့၏သူတော်တန်းကိုဖြတ်ခဲ့သည်တော်တန်းသည်ရှေ့လျား၏တော်တို့သည်စိတ်ညို့နေ၏တော်တွင်သို့ဖြတ်လျင်ကျင်းငှက်တာရကားတို့၏အော်မီတန်ကြရ၏တို့နှင့်ခင်မင်းတော်တန်းကိုလွန်ခဲ့၏တော်တန်းကိုလွန်လျင်ရွာတရွာသို့တွေ့ရ၏ရွာကရွာတန်းရှိဖြစ်၏အင်ကြီးကလည်းများပါတစ်ပင်ကြီးများလည်းရှိပြီးခက်လက်ဝေစားဖြာနေ၏ခင်မင်းရွာထဲသို့ဝင်ခဲ့သည်တို့နှင့်ရွာလေလန်းတပေးရှိအိမ်တဲ့အိမ်အနားသို့အရောက်သူမိန်းကလေးတူဦးကိုတွေ့လိုက်ရ၏ဒီအခါသူများစွာအံ့ဩသွားသည်တူခင်မင်းစိတ်ထဲတစုံတစ်ခုသောခံစားမှုကိုခံစားရသည်သူမြင်တွေ့လိုက်ရသောသူအတွက်ဖြစ်သည်သူမြင်တွေ့လိုက်ရသောသူကသူအလွန်ချစ်ခဲ့သောသူဖြစ်၏သူအမိကတွယ်တွယ်ဖြစ်သည်
သူဒီတော်တော်ကိုတွေ့ရလျင်စိတ်ထဲ၌စဝေစဝါဖြစ်သွား၏မယုံနိုင်လောက်အောင်လဲခံစားရ၏အဘဲကြောင့်ဆိုသောတွယ်တွယ်သည်သူချစ်ရသူသူတို့နှစ်ဦးလက်တ်ခံဤ၌တွယ်တွယ်သည်ပိုထိတည်ဆုံးသွားခဲ့၏ယခုသူတွယ်တွယ်နှင့်ပြန်ဆောင်ရပြီတွယ်တွယ်တေရွာကပြန်လာတယ်လားတွယ်တွယ်ကမူသူ့ကိုမတွေ့သေးတင်းငိမ်စွာရှောက်သွားနေစေခင်မင်းတွယ်တွယ်နောက်သို့လိုက်သွားပြီးတွယ်တွယ်ရှိတွင်ပြည့်ရလိုက်၏တွယ်တွယ်တွယ်သူတန်းတန်းတတခေါ်လိုက်သူခေါ်တဲ့နဲ့အတူတွယ်တွယ်ကသူ့အားဆက်ခန်းန်းကြည့်လိုက်တော်တွယ်ကိုယ်တိုင်ကလည်းအံ့ဩသွားပုံရ၏တအံတော်နှင့်ဟင်ကိုခင်ဟုတန်းတန်းတတခေါ်လိုက်ပြီးခင်မင်းအနားသို့ရောက်လာ၏ကိုခင်ရဲ့တွယ်တို့ပြန်ဆောင်ရပြီနော်တွယ်ဝမ်းသာလိုက်တာဟုပြော၏တဦးလက်ကိုတဦးကျင်နာယူရစွာဆုပ်ကင်ထားရမှတဦးကိုတဦးကျင်နာစွာထွေးပတ်လိုက်၏ကိုခင်ရဲ့တော်တွယ်တို့ခုလိုပြန်ဆောင်ရမယ်လို့မထင်ဘူးခုလိုပြန်ဆောင်ရတော့တွယ်ဝမ်းသာလိုက်တာတွယ်မသေးဘူးနော်တွယ်သေးသွားပြီဆိုတာအိမ်မက်ပေါ့နော်တွယ်တွယ်ကပြုံးပြီကဲပါကိုခင်ရေဝမ်းနဲ့စရာတွေမတွေးပါနဲ့ကွယ်တွယ်တို့ပြန်ဆောင်တော့ပျော်ပျော်ရွှင်ရွှင်နေရအောင်နော်ဟုပြောပြီးတွယ်ကရွာဤအလဲတွင်ရှိသည့်အိမ်သို့ခေါ်သွား၏တွယ်ကကိုခင်မင်းအလွန်တရာချစ်သူဖြစ်ပြီးမမျော်လင့်မဲတည်ဆုံးသွားတော့ရင်နှစ်အောင်အသေးတွေကြည်ခွဲခံစားရ၏ယခုမမျော်လင့်မဲပြန်ဆောင်ရတော့ဝမ်းသာပျော်ရွှင်ရသည်စောစောကလေကြီးမိုးကြီးကြပြီးအပေါင်းအသင်းတွေနဲ့ကွဲရတော့ကြည်ခွဲအားငယ်ရသလောက်ချစ်တော်တွယ်တွယ်နှင့်ပြန်ဆောင်ရတော့ကြည်နှက်ပျော်ရွှင်ရ၏တွယ်တွယ်ကလည်းသူ့ကိုကောင်းစွာချက်ပြုတ်ကြွေးမွေး၏ကျင်နာယူဝါစွာပြုစု၏တွယ်တွယ်ကကိုခင်ဘလို့ဖြစ်ပြီးဒီကိုရောက်လာတာလဲဟုမေးပြီးကိုခင်မင်းကအကျိုးချောင်းစုံအောင်ပြောပြ၏ဟုတ်တယ်တွတ်တွအစားကတော့ဒီလိုဖြစ်ရတဲ့အတွက်စိတ်မကောင်းဘူးအခုတွတ်တွနဲ့ပြန်ဆောင်ရတော့အခုလိုကြုံတွေ့ဖြစ်ဖြစ်ခဲ့ရတာတွေကိုလည်းကိုခင်ကျေနပ်တယ်ကိုခင်တွတ်တွကိုမခွဲဘူးတသက်လုံးပျော်ပျော်ရွှင်ရွှင်နေတော့မယ်တွတ်တွလည်းပြောတယ်မလားကိုခင်ရဲ့ဘလို့မေးလိုက်တာလဲတွတ်တွကကိုခင်ကိုအသက်လောက်ချစ်ခဲ့ရသူပါတော်တော်လေးကိုခင်ကိုမခွဲချင်ပါဘူးဒါဖြစ်ကိုခင်တို့မခွဲကြဘူးနော်စိတ်ချပါကိုခင်ရဲ့တူဦးကိုတူဦးဂျင်နာစာထွေးပတ်လိုက်ဤပြီးတော့တို့နှစ်ဦးသည်ဂျင်နာယူရချင်းချစ်ချင်းနှင့်ပြောမဆုံးနိုင်ခဲ့ပြီခင်မင်းဖြက်ခနဲလန်လို့ခဲ့ဤတောင်စွဲ၌နေဝင်တော့မည်ဖြစ်ဤတောင်ဝန်းကျင်တခု၌အလင်းရောင်တို့ကွဲပြောက်ပြီးအမောင်တို့ကျူးလာပြီလေအေးကဝှက်တိုင်နေဤအခန်းထဲသို့လည်းအမောင်ကကျူးဝင်စားပြုနေပြီဖြစ်၏တွယ်တွယ်ကမိရိတ်နှပေး၌ထိုင်ကအလှပြင်နေ၏ထိုစဉ်လာကြဟေးလာကြဟုအပြင်ကခေါ်တန်ကြရ၏အပြင်ကိုထွက်ကြည့်လိုက်တော့လူအုပ်ကြီးလာနေပြီတဦးတယောက်ကအော်ဟစ်နေသူကိုတွေ့ရသည်တွယ်တွယ်ကကြပြကြရဝေစားလဲပြီးခင်မင်းဘက်သို့လှည့်ကြည့်ပြီးနေခဲ့ဦးနော်တွယ်တွယ်တို့ကိစ္စရှိသည်လို့သွားရဦးမယ်ဟုပြောလိုက်သည်ဘာကိစ္စလဲဘယ်သွားမှလဲဟုခင်မင်းကမေး၏မသိချင်ပါနဲ့ကိုခင်သာစိတ်ချမ်းသာအိတ်နေခဲ့ပါတွယ်တို့ပြန်လာမှာပါတွယ်တွယ်သည်ဤသို့ပြောပြီးအဝတ်စားဝတ်လေသည်ပြီးနောက်လူအုံနောက်သို့ပြေးလိုက်သွားသည်လူအုပ်ကြီးရွာမှထွက်သွားပြီးလူတွေထွက်သွားတော့တရွာလုံးတိတ်ဆိတ်သွား၏အမောင်နေတိတ်ဆိတ်မှုကကြီးစိုးနေသည်ဤသို့ဖြင့်ညကိုရောက်ခဲ့ပြီးညကုံလုံးချင်းကိုပြီးပြည့်စုံခဲ့ပြီးသူလည်းသူ့ဖြင့်အိတ်ပြောသွားလေ၏နနခင်းနေအောင်ကြီးဝင်လက်လာသည်နေအောင်ကြီးဝင်လက်ခြင်းနဲ့အတူခင်မင်းနိုးထခဲ့သလိုတွယ်တွယ်နှင့်ရွာသားများလည်းပြန်ရောက်လာသည်အားလုံးကလှုပ်ရှားအလုံးလှုပ်ကြ၏ညကတွယ်တို့ပဲသွားကြတာလေခင်မင်းကမေးသည်အကြောင်းရှိလို့ဘောကိုခင်ရဲ့ဘာလို့တည်ခြင်းနေရလဲကိုခင်အိတ်ဆောင်နေပါကိုခင်ကိုဘသူမှဒုက္ခမပေးပါဘူးဟုပြောသည်တွယ်တွယ်စကားဆုံးလျင်ခင်မင်းတပ်ပြင်းကိုချလိုက်သည်မိမိကိုဒုက္ခပင်မှန်သိတော်လဲသူမကျေနပ်နိုင်တရွာလုံးနီးနီးလူအုပ်ကြီးမိုးချုပ်လျင်ရွာကထွက်သွားပြီးမိုးလင်းမှပြန်လာသည်မှပါလေဒါကအကြောင်းတစ်ခုခုရှိရမယ်ဒီအကြောင်းကိုသူသိချင်နေပြီမေးတော်လဲတော်တော်ကမဖြစ်ညဆိုတော်တော်တို့တသက်ရွာမှထွက်သွားကြသည်မှတညမဟုတ်ညတိုင်းလိုလိုဖြစ်နေသည်ဒီလူတသက်ကတရွာလုံးလားသူကမေးမရတော့မမေးတော့ပဲစူးစမ်းရန်ဆုံးဖြတ်လိုက်သည်မိုးချုပ်လင်းလာကြဟိလာကြဟုခေါ်တံပေါ်လာသလိုတော်တော်ကအပြေးလိုက်သွားသည်ညတညာ
ညအတော်ညင်းတဲ့လျင်မဲ့အိတ်ဖဲအိမ်ပေါ်မှာဆင်းလာခဲ့သည်ရွာထဲအခြေအနေကိုလိုက်ကြည့်သည်ရွာထဲ၌မိသူမှမတွေ့ရတရားလုံးသွားကြတာဖြစ်မယ်ဟုသိလိုက်သည်တရားလုံးသွားကြတာပဲသူတို့ဘယ်သွားကြတာလဲသူကိုယ်သူမေးတော့လဲအဖြေမရခဲ့ဤသို့ဖြင့်တညကုန်ခဲ့သည်သူကညဘက်တရားလုံးသွားသည်ကိုသိတော့လဲမမေးတော့ပဲသူကိုယ်တိုင်အဖြေရှာမယ်ဟုဆုံးဖြတ်လိုက်သည်လာကြဟေးလာကြနှိုးစော်တန်ကထုံးစံအတိုင်းနေဝင်မိုးချုပ်သည့်နှင့်ရွာထဲလှည့်ကနှိုးစော်နေ၏နှိုးစော်တန်နှင့်အတူရွာသူရွာသားများအရှူရှူအိမ်တွင်းမှထွက်လာကနှိုးစော်သူနှင့်အတူရွာပြင်သို့ထွက်သွားသည်ခင်မင်းသည်တော်တော်ချက်ပြုတ်ထားသည့်ထမင်းကိုစားပြီးခိတများမှိန်နေသည်သူစိတ်ထဲမှဒီနေ့တော်တော်ကိစ္စကိုစူးစမ်းမိဟုဆုံးဖြတ်ထားသည်ပထမတစ်ခါသူစူးစမ်းမှုတစ်ခုပြုလုပ်ခဲ့သည်တခြားမဟုတ်ရွာထဲမှလူများစုဝေးသွားကြသည်မှာမှန်တော်လဲတရွာလုံးသွားသည်လားတချို့တို့ကပဲသွားတာလားသိရန်ဖြစ်သည်သူစူးစမ်းကြည့်တဲ့အခါမှာရွာထဲ၌တယောက်မှမကြံပဲတရွာလုံးသွားကြသည်ဟုသိရသည်ရွာထဲ၌အတက်ငယ်အတက်ကြီးဘယ်သူမှကြံခဲ့သည်မရှိရွာလုံးကျုပ်မူချုပ်လျင်ထွက်သွားပြီးမိုးလင်းမှပြန်လာခြင်းသည်ထူးခြားမှုအမှန်ဖြစ်သည်ဘယ်လိုထူးခြားမှုဟုသည်သူမသိဒါကိုသူသိရန်ဆုံးဖြတ်ခဲ့သည်ယနေ့ညပင်သူစတင်စူးစမ်းတော်မူညသည်တဖြည်းဖြည်းနှက်ဆိုင်လာသည်ညတကောင်ချိန်တော့ရောက်နေရင်သူအိမ်မှထွက်ခဲ့ပြီးတွေ့နှစ်ရွာသူရွာသားများဦးတည်ထွက်သွားသည့်နောက်ဘက်သို့ရှောက်ခဲ့သည်တော်တော်ကြာကြာလေးရှောက်မိလျင်အမလီကြောက်ပါပြီးဝုံဝုံအာခြေလောင်သောအတန်များကိုကြားရသဖြင့်သူအံ့ဩထိတ်လန့်သွားသလိုအတန်လာရဘက်သို့ကြည့်ရင်နားစွန့်လိုက်သည်အတန်သည်ကမ်းမရံအောင်စီမှဖြစ်သည်သူကမ်းမရံနားသို့ကပ်ကြည့်လိုက်လေသည်ထိုအခါမြင်ကွင်းကိုပြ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 သားစွာတွေးလိုက်ရ၏ကြီးမားသောခွေးကြီးများကလူများအားစားနေသည့်မြင်ကွင်းဖြစ်သည်တချို့ကမှန်ပြနေသောခွေးကြီးအားဘေးမှလွတ်ရန်ပြေးနေကြသည်သို့သောလွတ်တည်မရှိအလွဲမသွေအစားခံနေရ၏သူသည်ကြည်ရင်ကြည်ရင်ဆိုးရွံလာသလိုခွေးစားခံနေရသူများသည်လည်းတွေ့တွေ့ရွာသူရွာသားများဖြစ်နေခြင်းဖြစ်သည်လူတို့တွေကဘာတွေလဲဘလို့ဖြစ်တာလဲစဉ်းစားနေရင်ထိုနောက်သူဒီရွာသို့ပြန်ခဲ့သည်အနတ်မိုးတောက်အလင်းရောက်သည့်နှင့်တော်တော်နှင့်ရွာသူရွာသားများပြန်လာကြသည်သူတို့အားလုံးသည်ဂျီနူးပျော်ရွှင်နေကြသည်တော်တော်ကခင်မင်းကိုတွေ့လျင်ကိုခင်ညကအိပ်ပျော်ရလားဟုမေး၏အိမ်မရပါဘူးတွေ့ရဲ့အိမ်မရလို့အပြင်ထွက်ကြည့်တော့တနေရာမှာထူးဆန်းတဲ့အဖြစ်အပျက်တွေတွေ့ရတယ်တော်တော်ကသူ့ကိုကြည့်ပြီးဘာများတွေ့ခဲ့လို့လဲကိုခင်ဟုမေးသည်တခြားတော့မဟုတ်ပါဘူးတော်တော်ရဲ့ကပန်းရံအောက်ကကြားတစ်ခုထဲမှာလူတွေခွေးစားခံရတဲ့မြင်ကွင်းပေါ်တွေ့ရဲဟုပြောလိုက်လျင်တွေ့တွေ့မျက်နာခွက်ခနှန်းပြတ်သွားသည်ကိုခင်တွေ့ကိုတွေ့လားဟုမေး၏တွေ့ကိုမတွေ့ပေမဲ့ဒီခွေးစားခံရတဲ့လူတွေဟာတွေ့တို့ရွာသားတွေဆိုတာကိုသိတယ်ကိုခင်ကိုပြောပါတွေ့တွေ့တို့ဒီလိုဘာလို့ဖြစ်နေရတာလဲဒီတော့တွေ့ကတပ်ပြင်းကိုဟူးခင်းနဲ့ချပြီးမျက်ရည်လဲရွှဲနဲ့ကိုခင်မင်းကိုကြည့်ပြီးမှဟုတ်တယ်ကိုခင်ဒါဟာတွေ့လို့ရွာသားတွေပဲတွေ့လဲပါတယ်ဘာတွေ့မလိန်ချင်ဘူးကိုခင်တွေ့ဟာကိုခင်ဇနီးမှန်ပေမဲ့တေလွန်ပြီးတဲ့နောက်ပိုင်းနေဆန်ညခံပိတ်တာဘွားရောက်နေရတယ်နေမှာလူသားလူခံစားပျော်ရွှင်နေရပေမဲ့ညဆိုရင်ကိုခင်တွေ့ရတဲ့နေရာမှာတွားပြီးခွေးစားခံနေရတယ်ဟိုတွေ့ရဲ့ဒီတော့ကိုခင်မင်းစိုးရုံသွားသည်နေလဲမနေဝန်းတော့ဘူးသူကလူသားဖြစ်သူလို့တွယ်တွယ်ကနေဆန်ညခံတစီတရက်ဘွားရောက်နေသူဘွားချင်းမတူကြပြီခင်မင်းတပြင်းဆိုင်ပြီးကိုတွယ်ကိုချစ်ပါတယ်ဒါပေမဲ့တွယ်နဲ့ကိုခင်ဟာဘွားမတူကြတော့အတူမနေတင့်တယ်လို့ကိုခင်လည်းမနေဝန်းတော့ဘူးကိုခင်ကိုခွင့်လွတ်ပါကိုခင်ပြန်ပြရစီတွယ်ဟုပြောသဖြင့်တွယ်တွယ်ကမျက်ရည်အရွှဲသားနဲ့ကိုခင်မင်းကိုကြည့်ပြီးခွင့်လွတ်ပါတယ်ကိုခင်ရဲ့ကိုခင်ကိုတွယ်ချစ်ပေမဲ့ဘွားမတူတော့ကြည့်ဘူးကိုခတ်တာတွေ့သိပါတယ်တွေ့မသားရပါဘူးပြန်မကိုခင်ကိုခင်ရွာကိုပြန်ရောက်ရင်တွေ့ဘဝကျလို့ဖို့ဆရာတော်ကြီးစီမဆွန့်ကပ်အမြပေးဝေပြီးပါကိုခင်ကုသိုလ်ပြုသည်မြအမြပေးဝင်ရင်တွေ့ကျလို့ရမှာပါစိတ်ချပါတွေ့ကိုခင်ကတိပေးပါတယ်ထို့နောက်ကိုခင်မင်းပြန်ခဲ့သည်တွေ့နှင့်ရွာသူရွာသားများကရွာထိပ်ထိလိုက်ဖို့ပေးကြသည်သူသည်တွေ့တွေ့ညွန်ပြသည့်လမ်းအတိုင်းပြန်လာခဲ့ရာမကြခင်မိမိဤရဲရွာသူပြန်ရောက်ခဲ့သည်ကိုခင်မင်းသည်နေဆန်ညခံဖြစ်သည့်တစီတရားများကိုကိုယ်တိုင်တွေ့မြင်ခဲ့ရသူဖြစ်သည့်ဖြစ်သူတို့ဤဒုက္ခကိုကြောင်ရွံ့ထိတ်လန့်မှုများလည်းဖြစ်ခဲ့၏ထို့ကြောင့်ကိုခင်မင်းသည်ရွာသူပြန်ရောက်လျင်
တော်တော်မှားလိုက်သည့်အတိုင်ကုသိုလ်အမှုကိုပြု၍တော်တော်နှစ်တကွာပိတ္တာတို့အားအမျှပေးဝေခဲ့သည်ရင်းကဲ့သို့ပင်ကိုခင်မင်းကိုယ်တိုင်လည်းလူဘွားလူပောင်ကိုကြောက်ရွံ့သဖြင့်လူကြောင်ဝတ်ကိုဆွန့်လွတ်ကာသာသနာပေါင်းတို့ဝင်ခဲ့ပြီးကိုခင်မင်းသည်ဘုံကြီးဝတ်ပြီးလျင်အသားလည်းမစားတော့တည်တည်တည်ရွယ်တို့ကိုသာစား၍အကျင့်စာရဏနှင့်ပြည့်စုံစွာနေခဲ့သဖြင့်အကျင့်စာရဏနှင့်ပြည့်စုံသူအဖြစ်ထင်ရှားသည့်ပုဂ္ဂိုလ်တဦးဖြစ်ခဲ့လေသတည်းဣဇလန်လေးကိုအရှင်သနကပြုဝင်သား၏နောက်ဆုံး30မြတ်ဗုဒ္ဓမှကိုးကားထားပါလေခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဇာလံကောင်းလေးတွေနားဆင်ရအတွက်လည်းကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့ဘေးကနူတွေပဲလို့နှိပ်ပေးခဲ့ကြပါအောင်ခင်ဗျာ